မင်္ဂလာပါကလေးတို့ရေဒီဗီဒီယိုလေးမှာတော့ဆရာမကကလေးတို့ရဲ့ tablet ပေါ်မှာ ScratchJr application ကိုဘယ်လို install လုပ်ရမလဲဆိုတာကိုပြောပြပေးသွားမယ်နော် Andriod tablet တွေအတွက်ဆိုလို့ရှိရင်တော့ Play Store ကနေပြီးတော့ download လုပ်ရပါမယ် Play Store ကိုဝင်လိုက်ပါပြီးလို့ရှိရင် ScratchJr ဆိုပြီးတော့ရိုက်ပြီးတော့ရှာလိုက်ပါကလေးတို့ရေအဲဆိုလို့ရှိရင်ကြောင်းပုံလေးနဲ့ application လေးတစ်ခုပြနေမယ်အပြီးမှာ install ဆိုတဲ့ button လေးရှိပါတယ်ကလေးတို့အဲ့ခလုတ်ကလေးစိမ့်စိမ့်လေး install ခလုတ်အစိမ်းလေးကိုတစ်ချက်နှိပ်လိုက်ပါအဲဆိုကလေးတို့ရဲ့ tablet တွေကို ScratchJr app လေးက download လုပ်ပြီးတော့ install လုပ်သွားပါလိမ့်မယ် install လုပ်ပြီးသွားလို့ရှိရင်တော့သူက open ဆိုတဲ့ button လေးပေါ်လာပါလိမ့်မယ်အဲ့ဒီ open ဆိုတဲ့ button လေးကိုနှိပ်ပြီးတော့လည်း application ကိုဖွင့်နိုင်တယ်လို့မျိုးနောက်တစ်နည်းကဒီဖုန်းမျက်နှာပြင်မှာရှိနေတဲ့ ScratchJr icon လေးကိုနှိပ်ပြီးတော့လည်းဖွင့်လို့ရပါတယ်ပထမဦးဆုံးတစ်ခါဖုန်းဝင်ခြင်းဆိုလို့ရှိရင်တော့ကလေးတို့ရဲ့ tablet ထဲကနေပြီးတော့တချို့ setting လေးတွေကိုခွင့်ပြုပေးဖို့တောင်းတာရှိပါလိမ့်မယ်အဲ့ဒါလေးကိုတော့ကလေးတို့ accept လုပ်ပေးရပါမယ် iPad တွေအတွက်ဆိုလို့ရှိရင်တော့ App Store ကနေသွားပြီးတော့ခုနလိုပဲ ScratchJr ဆိုပြီးတော့ရိုက်ပြီးတော့ရှာရပါမယ်ရှာပြီးသွားလို့ရှိရင်တော့ get ဆိုတဲ့ခလုတ်ကလေးကိုနှိပ်လိုက်ပါအဲ့ဒါဆိုရင်တော့ကလေးတို့ရဲ့ iPad ထဲကိုလည်းဒီ ScratchJr application လေးက install လုပ်သွားပါလိမ့်မယ်ပြီးရင်တော့ open ဆိုတဲ့ button လေးကိုနှိပ်ပြီးတော့ app ကိုဖွင့်လိုက်ပါခုနလိုပါပဲ open button မနှိပ်ဘဲနဲ့လည်းကလေးတို့ရဲ့ဒီ iPad screen ပေါ်မှာရှိနေတဲ့ကြောင်ရုပ် icon လေးကိုနှိပ်ပြီးတော့လည်းဖွင့်လို့ရပါတယ်ScratchJr app လေးကပွင့်လာပါပြီ။နောက်ဗီဒီယိုလေးတွေမှာ project လေးတွေဘယ်လိုစပြီး create လုပ်လို့ရမလဲဆိုတာကိုဆရာမကပြောပြပေးသွားပါမယ်။ Bye bye